ဒီ channel လေးကနေအခုတစ်ခါတင်ဆက်ပေးမှာက Pocket Happy KTV မှာပုံမှုအပါဝင်စစ်ကောင်စီအကြစီ၃ဦးကိုမြို့ပြပြကြားတဖွဲ့ဝင်ပြက်ကက်ရှင်းလင်းစွဲတရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ Pocket မြို့ Happy KTV မှာစနေနေ့နဲ့ဆော်ပိုင်းကအရေးဝဲဖြစ်တဲ့ချင်းစုံနေတဲ့ပုံမှု၃ဦးအပါဝင်စစ်ကောင်စီအကြစီ၃ဦးကိုမြို့ပြပြကြားတဖွဲ့ကပြက်ကက်ရှင်းလင်းလိုက်ကြောင်းတင်ရရှိပါတယ်။စတဲ့ကအရာရှိကျော်စိုးအပါဝင်၃ယောက် KTV မှာလာပြောပါနေတာဆင်းလင်းလိုက်တဲ့ဒီမနက်ပဲလို့ဖားကတ်ဒေသခံတဦးကပြောဆိုပါတယ်စက်ကောင်စီအရာရှိ၃ယောက်ကိုဖားကတ်မျိုးမရှိတော်ရက်ကွက်ရှိ Happy KTV မှာယနေ့ဧပြီလ23ရက်နေ့နံနက်၄နာရီခန့်ကပြစ်ကတ်ဆင်းလင်းလိုက်ခြင်းဖြစ်တယ်လို့ဒေသခံတဦးကပြောပါတယ် Happy KTV ဘက်ကနေဥက္ကဋ္ဌပောက်ကွဲတံကြီးချလိုက်ရတဲ့စတဲ့ကအရာရှိတွေကိုချတာလို့ကြားတယ်ဟုအဆိုပါဒေသခံကပြောပါတယ်တိဆုံးသူအရာရှိသုံးဦးမှာစောမောင်ကျော်စိုးနဲ့ဘာတုတ်စုသူတို့ဖြစ်ကြောင်းစုံစမ်းသိရှိရပြီးအသေးစိတ်ကိုမသိရှိရသေးပါဘူးHappy KTV အတွင်းတိုက်ခိုက်မှုမှာစစ်ကောင်စီဗိုလ်မှူးဆော်မားပါဝင်အရာရှိ2ဦးလုပ်ငန်းရှင်2ဦးတေဆုံးတယ်လို့လည်းဒေသခံတဦးကပြောပါတယ်။ဗိုလ်မှူးဆော်မားသည်တမတုံတုံလက်အောက်ကတရင်73မှာဖြစ်ပြီး DSA ပတ်စဉ်40ခုမှာဖြစ်ကြောင်းဒေသခံကပြောပါတယ်။2022ခုနှစ်နိုဝင်ဘာလ19ရက်နေ့နံနက်စောပိုင်းက KTV ကန်တခုအတွင်းအရဲဝက်ဖြစ်တခြင်းစုံနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များကို KIAP ရဲ့ပူးပေါင်းတပ်များကတိုက်ခိုက်ခဲ့ရာစစ်ကောင်စီဗိုလ်ကြီး2ဦးအပါအဝင်9ဦးပဲချင်းပြီးတေဆုံးပြီး3ဦးဒဏ်ရာပြင်းထန်ရရှိခဲ့ပါတယ်။ရှင်နေနဲ့6နိုင်ခံမစတင်ကစစ်ကောင်စီကဖားကတ်နေရာအချို့ကိုလက်နက်ကြီးများဖြင့်ပစ်ခတ်နေကြောင်းသိရှိရပါတယ်ရှင်။ဟုတ်ကဲ့ပါအခုတစ်ခါတင်ဆက်ပေးမှာကပသိမ်မျိုးစီဒူတိုင်ရက်တဖွဲ့မှုနေအိမ်ကိုနှစ်ကျင်းပုတ်ခတ်တိုက်ခိုက်စတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ EOR တိုင်းပသိမ်မျိုးအမှန်ငါရက်ကွယ်ထောင်ကုန်းလန်နဲ့တစ္ဆာလန်တောင်းစီဒူတိုင်ရက်တဖွဲ့မှုနေအိမ်ကိုနှစ်ကျင်းပုတ်ခတ်တိုက်ခိုက်ခဲ့ကြောင်းပသိမ်မျိုးပြပြကြားတဖွဲ့မှတာဝန်ရှိသူကပြောဆိုပါတယ်။ဇမနီအေဗီလာ22ရက်နေ့ည7:50မိနစ်ခန့်မှာည7:50မိနစ်ခန့်နဲ့ည9:00ခန့်တို့မှာဒူတိုင်းရဲတပ်ဖွဲ့မှရဲမှုကြီးနေအိမ်ကိုဖောက်ခွဲတိုက်ခိုက်ခဲ့ပြီးရဲတိုက်ခိုက်မှုသည်နန်းထောင်စစ်စင်ရေးအဖြစ်အဝေးထိန်းမှန်းဖြစ်ဖောက်ခွဲတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းခိခိုက်တိုက်စုံမှုနဲ့မျက်စိမှုအခြေအနေကိုအတိမပြုနိုင်နေပေလူနာတင်ကားတစ်စီးဝင်ရောက်သားတီကိုတော့အတိပြုနိုင်နေကြောင်းသိရပါတယ်ပထမအကြိမ်ပုံကွက်ပြီးခဲ့တဲ့ကအဝင်းအထွက်၃လမ်းရှိတယ်။အဲ့ဒါကိုပြေးလိုက်တဲ့အတွက်အတိပြုလို့မရဘူး။အခုတိုက်ခိုက်တဲ့နေရာကတကယ့် main နေရာလို့ဖြစ်နေတာ။သူနဲ့ကလေးရက်မှာတပ်သားစုဆောင်ရေးရုံးကန်းရှိပြီးတော့သူနဲ့မျက်နှာချင်းဆိုင်မှာခရိုင်ရဲမင်းကြီးရှိတယ်။သူရဲ့ဘေးစပ်မှာလည်းခရိုင်အစိမ့်ရဲရာရှိတွေနေတဲ့နေရာဖြစ်တယ်။သတင်းတွေထိန်ချမှုတွေလည်းပြုလုပ်ထားတဲ့အတွက်စုံစမ်းလို့မရသေးဘူး။ပုံကွက်ပြီးတော့လူနာတင်ကားတစ်စီးဝင်သွားတာတော့အတိပြုလို့ရတယ်လို့ပတိန်မျိုးပြပြကြားတဲ့ဖွဲ့မှတာဝန်ရှိသူကပြောဆိုပါတယ်။အေယာဝတီတန်းအတွင်းစီအကြမ်းမဲ့စစ်တပ်လမ်းအောက်ခံနဲ့ထောက်တိုင်များအနေဖြင့်မြေတီနေရာမှာလုံခြုံမှုမရှိတော့သည်ကိုသိစေရန်တော်လရင်အင်အားစုများမှဟန်ချက်ညီညီမီစင်များချိတ်ဆက်ဖော်ဆောင်နေသည်ဟုမိဘပြည်သူများအသိပေးကြေညာအကြောင်းပတိန်မျိုးပြပြကြားတပွဲနှင့်သတင်းပြန်ကြားရေးဌာနကအသိပေးထားပါတယ်ရှင်။ဟုတ်ကဲ့ပါခုဆက်လက်ပြီးတင်ဆက်ပေးမှာကဇန်ကုန်မှာပြစ်ခတ်ခံရပြီးတည်ဆုံတဲ့ရွေးကောက်ပွဲကော်မရှင်ဒုညွန်ကျော်ဒုဖော်မှုကြီးငိမ့်ဆိုင်ကျော်သူမှလက်ရှိကော်မရှင်ဥက္ကဋ္ဌတင်ဆိုဤတပည့်ရေးလူယုံဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဇန်ကုန်မှာစမန်နီမွန်လယ်ပိုင်းပြစ်ခတ်ခံရပြီးတည်ဆုံသူရွေးကောက်ပွဲကော်မရှင်ဒုတိယညွန်ကြားရေးမှူးချုပ်ဒုဗိုလ်မှူးကြီးငိမ့်ဆိုင်ကျော်သူမှလက်ရှိရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌတင်ဆိုဤတပည့်ရင်းလူယုံဖြစ်ကြောင်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်အရာရှိဆုံးတဦးကပြောပါတယ်။တင်ဆိုသည်2010ပြည်နှစ်မှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌအဖြစ်တန်းစီဤတာဝန်ပေးမှုဖြင့်တာဝန်ထမ်းဆောင်နေစဉ်၎င်းဤတပည့်ရင်းဖြစ်သူဒုတိယဗိုလ်မှူးကြီးဆိုင်ကျော်သူကိုကော်မရှင်မှညွန်ကြားရေးမှူးချုပ်ရုပ်ဖြစ်ခေါ်ယူခဲ့ကြောင်းစစ်တပ်ကတော့ကြောင်းစင်ပြီးနောက်ဥပဒေပွဲများထပ်မံရရှိထားသဖြင့်တင်ဆိုကဆိုင်ကျော်သူကိုရေကောက်ပွဲဆိုင်ရာဥပဒေစီမံစည်းကမ်းများတုံ့တက်ရေးဆွဲချက်များနဲ့ပတ်သက်၍တရားရတာဝန်ပေးရခိုင်းစေခဲ့ကြောင်းသိရပါတယ်ရှင်။ NLD အစိုးရအာဏာရယူခဲ့တဲ့2015ခုနှစ်မှ2020ပြည့်နှစ်အထိပြည်ထောင်စုရေကောက်ပွဲကော်မရှင်မှညွှန်ကြားရေးမှူးတာဝန်ထမ်းဆောင်နေတဲ့ဆိုင်ကျော်သူမှနေရာမရခဲ့ပေကြောင်းထိုးခံခဲ့ရကြောင်း2021ခုနှစ်အကြမ်းမဲ့မြောင်းလိုင်းကအာဏာသိမ်းယူပြီးနောက်ရခိုင်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဟောင်းတင်ဆိုကိုပင်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌအဖြစ်ထပ်မံတာဝန်ပေးရခဲ့ကြောင်းတင်ဆိုကဥက္ကဋ္ဌအဖြစ်ဒုတိယကြိမ်ရာထူးပြန်ရလာချိန်မှာတပည့်ရင်းလူရောညွှန်ကြားရေးမှူးဆိုင်ကျော်သူကိုဇာလူတော်ဒုညွန်ကျော်အဖြစ်ခန့်အပ်သည့်အပြင်ရွေးကောက်ပွဲဆိုင်ရာဥပဒေနဲ့စီမံစည်းကမ်းများပြန်လည်ရေးဆွဲသတ်မှတ်ရေးတာဝန်များကိုလည်းပေးရခဲ့ကြောင်းသိရပါတယ်။သူကလက်ရှိရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးသိန်းစိုးရဲ့လူရောအနာသိင်္ဂါစာရွေးကောက်ပွဲကော်မရှင်ရုံးချုပ်ကညွှန်ကြားရေးမှူးတွေတော်တော်များများစစ်တပ်ထဲခေါ်ထိန်းသိမ်းခံရတယ်။သူတယောက်ပဲရုံးသက်မပြည့်အေးစစ်စစ်နေလို့ရတယ်။အနေနဲ့အစိုးရကာလတုန်းကသူကညှို့မှုရာသူအနာသိမ့်ပြီးတင်းစိုးဥက္ကဋ္ဌပြန်ဖြစ်မှသူကဒုညွန်ကျော်ရာသူပေးခံရတာ။သူကဥပဒေကြမ်းကျင်တဲ့ဘွဲတွေရထားတယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်တင်းရင်းမြစ်ကပြောဆိုပါတယ်။သမ္မတဦးဝင်းမြင့်နိုင်ငံတော်ရေးတာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တို့ကိုရွေးကောက်ပွဲမလျော်ဩဇာတုံးမှုဖြင့်အမှုဖွင့်တရားစွဲဆိုခဲ့ရမှာလဲဒုညွန်ကျော်ဆိုင်ကျော်သူကအဓိကခန့်ခန္ဓာမှာပါဝင်ခဲ့ပြီးတရားလိုပြတဲ့တည်းအဖြစ်ထပ်ဆိုခဲ့ပါတယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ညွှန်ကြားရေးမှူးဦးအောင်မျိုးလင်းကတရားလိုပြုလုပ်၍သမ္မတဦးဝင်းမြင့်နိုင်ငံတော်ရေးတာဝန်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တို့ကို2020ရွေးကောက်ပွဲမှာမလျော်ဩဇာတုံးရွေးလွှမ်းမိုးမှုပုံမှန်130ကားကြီးဖြင့်တရားစွဲဆိုခဲ့ရာ2020ခုနှစ်မလ4ရက်နေ့ရုံးချိန်မှာညွှန်ကြားရေးမှူးချုပ်ဦးဆိုင်ကျော်သူကတရားရုံးမှာတရားလိုပြတဲ့တည်ရဖြစ်ထွက်ဆိုခဲ့ပါတယ်။
NLD Party နဲ့အစိုးရဖွဲ့တာဝန်ရှိသူများကိုစက်ကောင်စီကဈေးကွက်ပွဲမလျော်အစားတုံးလွှမ်းမမှုပုံမှတရားသုံးဆယ်ခန်းကြီးဖြစ်တရားဆွဲဆွေးခဲ့ရမှာနိုင်ငံတော်ဝန်မှာဈေးကွက်ပွဲကော်မရှင်မှတာဝန်ရှိသူများကပုံစံအမျိုးမျိုးဖြင့်အမှုမှာပါဝင်ခဲ့ကြရာဒွန်းညွန်ကျော်ဆိုင်ကျော်သူအသက်ခံရရချိန်မှာနေပြည်တော်နဲ့ပြည်နယ်တိုင်းရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌနဲ့တာဝန်ရှိသူများမှာအကြီးအကျယ်ထိန်
ကျောင်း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 
အိမ်များကိုအစီအစစ်ခြင်းများလုံဆောင်ခဲ့ပေမဲ့တနက်သမားများကိုဖမ်းဆီးနိုင်ခြင်းမရှိပါဘူးတွင်ကြောင့်ဖမ်းဆီးခံရပြီးတည်ဆောင်းသွားတဲ့တရင်ကနေပြည်တော်ရွေးကောက်ပွဲကော်မရှင်ရုံးချုပ်ပြည်내တိုင်းရွေးကောက်ပွဲကော်မရှင်ရုံးများကိုတိုက်ခတ်မှုအလွန်ပြင်းထန်ခဲ့ပြီးရွေးကောက်ပွဲကော်မရှင်မှပါဝင်နေသူများမှနေရာပြရွှေ့ချခြင်းလုံခြုံရေးတောင်းခံခြင်းများလုံဆောင်လာကြကြောင်းသိရပါတယ် တိုင်းပြည်နယ်ခရိုင်ကရွှေခေါ်တာဝန်နေလေအရန်ကိုတုံလုံးနေကြတယ်နေရာပြသူကပြန်ကြတယ်စစ်တပ်နဲ့ရဲစီကလုံခြုံရေးတောင်းသူကတောင်းကြတယ်တကက်ကိုကရဲအရန်ပြစ်ထန်သွားတာလို့နေပြည်တော်ရွေးကောက်ပွဲကော်မရှင်သတင်းရင်းမြစ်ကပြောပါတယ်ပြည်သက်ခံရပြီးတည်ဆောင်သူဒုတိယညွန်ကြားရေးမှူးဒုဗိုလ်မှူးကြီးငိမ့်ဆိုင်ကျော်သူမှတာသမီနှစ်ဦးကြံရေးခဲ့ပြီးဇနီးဖြစ်သူမှဆရာဝန်ဖြစ်ကြသိရပါတယ်
Switzerland Company ထွက်ခွာတော့မယ်ဆိုတဲ့တင်ကုန်တင်ဆက်ပေးမှာဖြစ်ပါတယ်။လူခွင့်ရေးအခြေအနေဆိုးဝါးလာတာကြောင့်မြန်မာနိုင်ငံရှိရေအားလေးအစစ်စီမံကိန်းတွေကိုဆက်ဆိုင်ဖို့ဆုံးဖြတ်လိုက်တယ်လို့ Switzerland နိုင်ငံအခြေဆိုင် AFRY Company ကကြေညာလိုက်ပါတယ်။2023ခုနှစ်မတ်လအတွင်းထုတ်ပြန်ခဲ့တဲ့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူခွင့်ရေးအခြေအနေစည်းကမ်းစာကြောင့်မြန်မာနိုင်ငံရှိစီမံကိန်းတွေကိုပြန်လည်ဆက်စစ်ခဲ့တယ်လို့ AFRY Company ကပြောပါတယ်။မြန်မာနိုင်ငံမှာတည်ငြိမ်တဲ့စွမ်းအင်စနစ်တို့အသွင်ကူးပြောင်းဖို့ကြီးရွယ်ကရေအားလျှပ်စစ်စီမံကိန်းတွေဖော်ဆောင်နေတာအနည်း20ကျော်ပြီလို့ AFRY Company ကဆိုပါတယ်။ AFRY Company ဟာတက်စီမြန်မာနိုင်ငံရှိရေအားလျှပ်စစ်စီမံကိန်း3ခုမှာပါဝင်နေပြီးစီမံကိန်းတစ်ခုကဖော်ဆောင်နေစေလို့သိရပါတယ်။မြန်မာနိုင်ငံရှိရေအားလျှပ်စစ်စီမံကိန်းတွေဖော်ဆောင်ဖို့သဘောတူညီချက်တွေကို2021ခုနှစ်ဖေဖော်ဝါရီလ3ရက်အာဏာသိမ်းမှုမတိုင်မီလက်မှတ်ရေးထိုးခဲ့ပြီးအာဏာသိမ်းမှုနောက်ပိုင်းစာချုပ်တက်တန်းတိုးတာမရှိဘူးလို့ AFRY Company ကပြောပါတယ်။စစ်ကောင်စီအပေါ်နိုင်ငံတကာရဲ့တံခတ်အရေးယူမှုတွေဝန်ထမ်းတွေပြည့်ရနေရကင်းမှုစီမံကိန်းဆိုင်ရာပတ်ဝန်းကျင်နဲ့လူမှုရေးဆိုင်ရာအကျိုးသက်ရောက်မှုတွေကိုထက်တွင်းစဉ်းစားကရေအားလျှပ်စစ်စီမံကိန်းတွေမှာပါဝင်မှုရပ်ဆိုင်မှုဆုံးဖြတ်လိုက်တာလို့ AFRY Company ကပြောပါတယ်။ဆရာနာတင်မှုသာမြန်မာနိုင်ငံရှိရေအားလျှပ်စစ်စီမံကိန်းတွေမှာပါဝင်ပတ်သက်မှုကိုဒီနှစ်အကုန်မှာရပ်ဆိုင်တော့မှာဖြစ်ပြီးအခြေအနေကိုအနည်းငယ်ဆက်လက်ဆောင်ကြည့်မယ်လို့ AFRY Company ကပြောပါတယ်ရှင်။ဟုတ်ကဲ့ပါကျမရဲ့သတင်းတင်ဆက်မှုကိုဒီမှရင်ဆန္ဒကြပါတယ်နောက်ထပ်လည်းသတင်းဥသတင်းထူးတွေကိုချိန်နဲ့တပြေးညစ်တင်ဆက်ပေးအောင်ပါကြည့်စုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ရှင်ဆွေလန်းချမ်းမြေ့ကြပါစေ